ရှိသဟောင်းဝင်းမုံရွှေမင်္ဂလာဆောင်တော်မှာမို့ညာကြီးတယောက်တည်းတံမုံကြီးကကြေကွဲနေတဲ့ဆိုင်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 ဆိုတာမြမတပီလုံးကမင်္ဂလေးတွေရဲ့အသက်ဆွဲဆိုတော့တယောက်ဆောင်မင်းသားတဦးပဲဖြစ်ပါတယ်28နှစ်ကြာဂီတလောကနဲ့အနုပညာလောကမှာရပ်တည်ခဲ့ပြီးရုပ်ရည်ကအိုမင်းသွားခြင်းမရှိတာကြောင့်ချစ်တဲ့ပရိသတ်တွေကချစ်စနုံနဲ့ဗာဆိုင်လို့ခေါ်ဝေါ်ခဲ့ကြပါတယ်ဆိုင်ဆိုင်ရဲ့အိုးလေးလုတ်ပါရေးတခြင်းဟာလေယနေ့အချိန်ထိလူမျိုးပိသက်တွေကြာရည်ပန်းစားကမန္တတူမှာဖွင့်နေရတော့မှဖြစ်ပါတယ်။ဆိုင်ဆိုင်ကနမကြီးမင်းသမီးဖြစ်တဲ့ဝင်းမွှေရီနဲ့ချစ်သူရည်သားဖြစ်ခဲ့ဘူးလားကိုတော့ချစ်တဲ့ပိသက်ကြီးလည်းသိမှာပါနော်။သူတို့နှစ်ယောက်ကအရန်ကိုချစ်ခဲ့ကြပေမဲ့လည်းဘာကြောင့်လဲမသိလန့်ခွဲခဲ့ကြပါတယ်။မနေညာကဝင်းမွှေရီကိုသူ့ရဲ့ချစ်သူကောင်းလေးကလက်ထပ်ခွင့်တောင်းခံထားရတဲ့တဲ့င် Instagram မှာတက်လာပြီးတဲ့နောက်ပိုင်းမှာဆိုင်ဆိုင်ကလည်းသူ့ရဲ့ Facebook မိုင်းဒီမှာအမောင်တွေမှတယောက်တည်းထိုင်ကတမုံတီးဆန္ဒပြနေတဲ့ပုံကိုယူကြောင်ကြောင်တင်ခဲ့တာပဲဖြစ်ပါတယ်။အဲ့ဒီတပုံကြောင့်ပဲတချို့ပရိသတ်တွေကဆိုင်ဆိုင်ကိုဝင်းမွှေရွှေမင်္ဂလာဆောင်တော့မှာမို့ဘာဆိုင်တယောက်တည်းကြေကွဲပြီးဆန္ဒပြနေတာလားလို့လှောင်ပြောင်တဲ့ပုံတွေတင်နေကြတာပဲဖြစ်ပါတယ်။ချစ်တဲ့ပရိသတ်ကြီးကရောဘလို့ထင်လဲဆိုင်ဆိုင်ကတကယ်လည်းအသက်ကွဲပြီးဆန္ဒပြနေတယ်လို့ထင်လားဆိုတာကိုဝေဖန်မှတ်ချက်ပေးခဲ့ပါအောင်နော်။